ဒီနေ့ကျွန်တော်တို့ကကိုရီးယားနေပြီးတော့အခုမှလင်းဆိုက်လာတဲ့အကိုကနေပြီးတော့သူကမလေးဆွေလင်းကို surprise လုပ်ပေးရဖြစ်ပါတယ်ကျွန်တော်တို့သူကမလေးကလုံးဝမသိသေးပါဘူးခင်ဗျကျွန်တော်ညင်ခုံနေပါပြီကိုကြီးညင်ခုံနေပြီလားဗျာဟုတ်ပြီ okay ဒီနေ့ surprise လေးပါနော်ညင်ခုံနေပါပြီတော့မမဆွေလွင်ရှိလားဟုတ်ခဏတော့ဆွေမဆွေလင်လားဟုတ်ကျွန်တော်တို့ဒီမှာကိုရီးယားကိုတယောက်ကပစ္စည်းလေးတွေပို့ခိုင်းလာတယ်ဟုတ်မလားတခါဒီမှာလာရလို့ရပါတယ်ကဲပေးလိုက်ပါအောင်ပစ္စည်းလေးအင်းရှင်အဲ့ဒါလေမာအဲ့ဒီနိုင်ငံသားတွေမှာလှမ်းကြည့်နေတယ်မပြောပြလိုက်ပါအောင်ဗီဒီယိုတွေကိုမှာလှမ်းကြည့်နေတယ်ဖတ်ပြလိုက်ပါရင်ခုံပါမချက်ပါနဲ့ဖတ်ပြလိုက်ပါဝန်တာ。哦，今天在里头嘛，发表那个，发表那个。哎妈，这些年的不话了，俺们也去那嘛嘛去，结果人家去的不过，俺们也就去不了了。啊 ，OK。哦，对，不好发表。发表没？这都没了。啊，这都。明天咱俩爸爸问下，哎，我那那人家说了，我一买那个，咱买韭菜吧，俺牛的标尾吧。白天咱俩买来都没肉了。年年年年မတက်လေညအောင်ဒီဘက်လေးကြောက်နေမေးပါဆက်လာလိုက်လေကြာကိုရလက်ပြန်လာနေရူရမယ်လေအာโอเคကဲကိုမတက်ရနေနဲ့ပြောပြပါဦးဘာပြောအောင်လဲအမ်းဖြစ်တယ်ညီမလေးရောဒီကဲရူပါရမှာအားလုံးကိုရမနာလက်ခုလေးတီးပေးပါအောင်ညာကံကြလေချင်းပါအခုနောက်တစ်ယောက်ရှိရင်ပြောအောင်တော့ထပ်ပြီးလောက်ပေးဦးမယ်